ချင်းကာကွယ်ရေးတပ်ဖွဲ့မင်းတပ်တော်လှန်ရေးနှစ်နှစ်ပြည့်အချိန်ခါသမယမှာပြည်သူလူထုရဲဘော်ရဲဖက်များအားလုံးမင်္ဂလာရှိပါစေကြောင်းနှုတ်ခွန်းဆက်သအပ်ပါတယ်ဒီတော်လှန်ရေးနှစ်နှစ်ပြည့်မြောက်တဲ့အထိအဖက်ဖက်ကနဲ့အားကြိုးမှန်တဲ့ဝိုင်းဝန်းပံ့ပိုးယက်တီပေးကြတဲ့ထောက်ပို့မန်တိုင်ကရဲဘော်ရဲဖက်အားလုံးကိုလည်းအထူးကျေးဇူးတင်ကြောင်းဖော်ပြလိုပါတယ်2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့တွင်အကြံဖက်စစ်တပ်မှဒီသူလူထုရွေးကောက်တင်မြှောက်ထားသောအစိုးရထံမှမတရားအာဏာလုယူမှုဖြစ်ပွားလာသဖြင့်ပြည်သူဝန်ထမ်းများတဲကြွလှုပ်ရှားသူလူငယ်များပြည်သူများအဖွဲ့အစည်းအသီးသီးမှဦးဆောင်သူများမှစန့်ကျင်ကန့်ကွက်ဆန္ဒပြပြီးပြည်သူအာဏာပြည်သူပြန်လည်ရရှိရေးငြင်းချမ်းစွာတောင်းဆိုခဲ့ကြပါသည်အကြံဖက်စစ်တပ်မှငင်းချမ်းစွာဆန္ဒပြတောင်းဆိုနေကြတဲ့ပြည်သူလူထုကိုလက်နက်အားကိုပြီးဖမ်းဆီးခြင်းတပ်ဖြတ်ခြင်းများကိုချင်းပြည်အပါအဝင်တနိုင်ငံလုံးမှာကျူးလွန်လာခဲ့ပါတယ်။ထို့သောအကြံဖက်မှုများတစ်နေ့တစ်ခြားပိုးပိုးပြီးကျူးလွန်ခြင်းခံလာရတဲ့အခြေအနေမှာတော့ကျွန်တော်တို့လူငယ်တွေဟာလက်နက်ကင်ပြီးခုခံတော်လှန်မှရတော့မယ်ဆိုပြီးကောင်းကောင်းသဘောပေါက်လာခဲ့ပါတယ်။အဲဒီနောက်မှာတော့ကျွန်တော်တို့လူငယ်တွေဟာနီလန်ပေါင်းစုံနဲ့လက်နက်ကင်ဖို့အတွက်ပြင်ဆင်လာခဲ့ကြပါတယ်။တကယ်တော့လက်နက်ကင်ပြီးခုခံတော်လှန်နေဆိုတာတော်တော်ခက်ခဲကြမ်းတမ်းတဲ့ခရီးပဲဖြစ်ပါတယ်။ခေတ်ဆက်ဆက်အာဏာသိမ်းမှုအောက်မှာအစင်းရဲဆုံးပြည်နယ်အဖြစ်ရှိနေခဲ့တဲ့ကျွန်တော်တို့ချင်းပြည်လိုဒေသမျိုးမှာပိုပြီးတော့ခက်ခဲကြမ်းတမ်းခဲ့ပါတယ်။ဒါပေမဲ့ရဲဘော်တွေရဲ့လုံးဝအရှုံးမပေးတဲ့ပြက်ပြက်သားသားအမြင့်ဖြတ်တော်လှန်မယ်ဆိုတဲ့ပြင်းထန်တဲ့ဒေါ်လှန်ရေးစိတ်ဓာတ်နဲ့ပြည်တွင်းပြည်ပရှိမိဘညီကိုမောင်နှမတို့ရဲ့ပံပိုးဝိုင်းရံယက်တီပေးမှုကြောင့်နှစ်နှစ်တာကာလကိုအကောင်းဆုံးကျော်ဖြတ်နိုင်ခဲ့ပါတယ်။ဒီနှစ်နှစ်တာဒေါ်လှန်ရေးခရီးမှာဝမ်သာစရာတွေလည်းကြုံတွေ့ခဲ့ရသလိုစိတ်ပြည့်အားငယ်စရာတွေလည်းအများကြီးဖြတ်ကျော်ခဲ့ရပါတယ်။နှစ်နှစ်တာကာလအတွင်းရဲပေါ်55ဦးအသက်ပေးခဲ့ရသလိုထိခိုက်တံရရရှိခဲ့သူတွေလည်းများခဲ့ပါတယ်ဒါပြင်မင်းတပ်မြုပ်နယ်အတွင်းအကြံဖက်စစ်တပ်ရဲ့ဖမ်းဆီးတပ်ဖြတ်ခြင်းကြောင့်ပြည်သူများစွာရဲ့အသက်အိုးအိမ်စီးစိမ်ဆုံးရှုံးခဲ့ရသလိုပြည်သူတရားနီးပါးဟာလည်းအကျဉ်းအောင်များတွင်ဖမ်းဆီးထိန်းသိမ်းခံခဲ့ရပါတယ်ဒါပေမဲ့ကျွန်တော်တို့ဟာအကြံဖက်စစ်တပ်မပြုတ်မချင်းဘယ်တော့မှတော်လှန်ရေးကိုစွန့်ခွာမှာမဟုတ်ပါဘူးချင်းကာကွယ်ရေးတပ်ဖွဲ့မင်းတပ်ဟာချမှတ်ထားတဲ့မူဝါဒလမ်းစဉ်များနဲ့အညီတစ်အာဏာရှင်စနစ်အမြင့်ပြတ်ပြတ်သုံးရေး1 Federal Democracy ပြည်ထောင်စုတည်ဆောက်ရေး3ချင်းတစ်မျိုးသားလုံးဤမွေးရာပါရပိုင်ခွင့်အခွင့်ရေးများအပြည့်အဝရရှိရေး4ချင်းတစ်မျိုးသားလုံးဤကိုယ်ပိုင်အုပ်ချုပ်ခွင့်ကိုယ်ပိုင်ပြဋ္ဌာန်းခွင့်နှင့်ကိုယ်ပိုင်တရားစီရင်ခွင့်အပြည့်အဝရရှိရေး5အမျိုးသားတန်းတူညီမျှမှုတည်ဆောက်ရေး6ချင်းတစ်မျိုးသားလုံးစည်းလုံးညီညွတ်ရေးစတဲ့အနိမပန်းနိုင်ရောက်ရှိရအထိမဆုတ်မနစ်စ조사ရမှာဖြစ်ပါတယ်ဒီပန်းတိုင်ရောက်ရှိဖို့အတွက်ဆိုရင်ချင်းလစ်ခိုင်မာအင်အားရှိပြီးစစ်တီတော်ကျွတ်ຫນွေကိုလေးစားလိုက်နာတဲ့တပ်ဖွဲ့တစ်ခုဖြစ်လာဖို့လိုအပ်ပါတယ်ဒီလိုတပ်ဖွဲ့ဖြစ်လာဖို့ပြည်သူလူထုအားလုံးကလည်းမခိုးမကပ်ပဲဝိုင်းဝန်းပံ့ပိုးကူညီပေးဖို့လိုအပ်ပါတယ်ဒါမှသာတပ်ဖွဲ့ရဲ့ပင်မတော်ဝင်ဖြစ်တဲ့ပြည်သူလူထုရဲ့အကျိုးစီးပွားကိုအမှန်တကယ်ကာကွယ်နိုင်တဲ့တပ်ဖွဲ့ဖြစ်လာပြီးတာဝန်ကိုကြီးပွန်းစွာထမ်းဆောင်နိုင်မှာဖြစ်ပါတယ်။တပ်ဖွဲ့ကလည်းတပ်ဖွဲ့ရဲ့တာဝန်ကိုကြီးပွန်းပြီးပြည်သူလူထုကလည်းပြည်သူလူထုရဲ့တာဝန်ကိုကြီးပွန်းရင်ကျွန်တော်တို့လူချင်းနဲ့ပန်းနိုင်ကိုမြန်မြန်ဆန်ဆန်ရောက်ရှိမှာဖြစ်ပါတယ်။နှစ်နှစ်တာကာလအတွင်းအကြံဖက်စစ်တပ်ရဲ့ပိတ်ဆို့မှုတွေကြောင့်ပြည်သူလူထုလည်းအခက်အခဲဆုံးအခြေအနေသို့ရောက်ရှိခဲ့ပါတယ်။ဒီလိုခက်ခဲတွေကိုကြက်ကြက်ခံအန်တူပြီးအာရင်တင်မွေးကအကြံဖက်စစ်တပ်ကိုအပြင်းထန်ဆုံးတုံ့ပြန်ဖို့ချင်းကာကွယ်တပ်ဖွဲ့အနေနဲ့လည်းအစွမ်းကုန်စူးစမ်းလက်ရှိပါတယ်ကျွန်တော်တို့အားလုံးညီညွတ်စွာနဲ့ဟန်ချက်ညီညီတော်လှန်မှသာလျှင်ပန်းနိုင်ကိုအမြန်ရောက်ရှိမှာဖြစ်ပါတယ်ထို့အတူတော်လှန်ရေးအတွက်အရေးကြီးဆုံးဖြစ်တဲ့မဟာမိတ်ကဏ္ဍကိုလည်းကျွန်တော်တို့အနေနဲ့အစွမ်းကုန်စူးစမ်းလက်ရှိပါတယ်ဒီမဟာမိတ်ကဏ္ဍအတွက်လည်းပြည်သူလူထုအနေဖြင့်စိုးရိမ်မှုမရှိဘဲယုံကြည်စွာယက်တီပေးကြဖို့တိုက်တွန်းလိုပါတယ်ကျွန်တော်တို့ဒီစီရင်နိုင်ငံရေးအရဆက်ဆက်နေတဲ့ဒေသတော်လှန်ရေးအင်အားစုတွေနဲ့လည်း
let to a low yama, chipper, eh? To a do, chin the mule down low, see low in your year to a lay, dead jaswa, boobong song your yama, chippy, chin gawa yet up, minta yet, yati check dang, me the apoisy, boko eat long moon yogo muscle, shang shaga, a bian and lisa moon at do, let to a low so yama, chipper, eh? Nigo to a nipit, be the low to gale, ninita gala at doing. Gunny bamboo, big head out the loo. Sell that gunny bamboo, big up who died one loo. Chinga wait up, minta nipile. A take up a cake came yaswago, chatan, jaw run and cat the loo. And I got to lay, pan and yaw sheet the tea. Sell that type one window, mellow, grip you in, nigo chopper, eh? Zero boom on yam.